పియ్యద్దు జపాన్ సాగే సాటు ఓకే బా చేరా ఇండియా సాగే మెయిన్ సాగే పారే హయాబుజా సంచో మేనా పొచ్చనే తల మాయా మేనా పొచ్చే సారి మాయా బావి లవ్ టు బా లవ్ టు బా బ్యా నో రమ్మ లవ్ టు బా ကျွန်တော်ကလောတယ်ဒါကြတော့ဟိုပဲရှိတယ်တော့ဒါရဂူပဲရှိတယ်ကျွန်တော်တို့မပါပါဗျာ3လက်ပါမင်းကစားပြပါလေအာ1 3ပါခဗျာနော်1 3ပါရှင်းလေးကဘရိုကင်အောက်ကနေမှထွက်သွားတယ်ဗျာနော်ရှင်းလေးကဘရိုကင်အောက်ကနေ1 3 ပါ1 3ပါ1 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 3ပ
Let's go, so Pian move you along. Let's go, Philippine. Let's go, so Pian, now the Philippine. One fiber. One fiber. Oh, there we go. Fiber, good. You can only make one here. No, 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 no. Mình đã đấu xong bữa này rồi, đấu xong rồi bữa nào rồi. Mình biết rồi. À, đi vào mà đâu mà nó phát bò này rồi, phát ra đâu mà yếu mà không được. Bên này có. Bên này phát ra rồi, mà thi ra, mà thi ra. Đi vào mà bên này phát ra rồi. Hôm nay là sinh nhật bún này, Philippines này rồi, tôi đã ghé chợ này. Bữa này rồi, bữa đó ha. Kau ni biar aku tengok. Ah, to badi lah kuah. Aku tu nak coba dok bi dia kan? Demo. Cepat apa dia ni? Coba dia kan? Demo. Okay, mana piang aku? Kau kau mah biar. Mana biar ni? Orang dia tunggu dah ni biar. Tunggu dah jangan apa bawa dia. Tunggu dah jangan amat dah nak kawan ni bawa. Bibigwa, bila ya nak projek bila bila tu nak. Demo, demo. Eh dua biar, eh dua, ni macam mana? Mentalnya, kau sebab orang eh, cik sesi mewah ya, lo.
ကျွန်တော်အမတ်ကိုမအော်တော့ဘူးကိုကျွန်တော်ပြောမယ်တရားခေါ်လာတယ်ညာဘက်တောင်လေးမှာဂျပန်နဲ့မြန်မာအလံလေးကိုတွေ့ရပါပြီဗျာနော်ညာဘက်တောင်လေးမှာဂျပန်နဲ့မြန်မာအလံလေးကိုတွေ့ရတာဗျာညာဘက်တောင်အပေါ်လေးမှာ29နဲ့ရေးထားပြီဗျာနော်အဲအားလေးကိုတစ်ချက်တော့ကြည့်လိုက်ပါကျွန်တော်တိတ်အမှတ်တွေမော်တော့ဗျာအဲ့မှာတစ်ချက်တော့ကြည့်လိုက်ပါနော်မြင်ရလားဗျာမြင်ရတယ်မြင်ရပြောပေးပါဦးမင်းမြင်ရဖို့မလို့မင်းတော့မြင်ရမှာပဲဟုတ်ကဲ့အဲ့တော့မင်းရှုံးတာပတ်သားလေးတော့ချောင်းမဲစိတ်မှကြည့်လိုက်ဟုတ်လားကိုပြေခွက်ကတွေ့ရခဲ့တာကျွန်တော်မနေ့ပြန်မှခက်မှာပါဗျာနော်ကျွန်တော်မနေ့ပြန်မှခက်မှာပါဟုတ်ကဲ့ပါညာဘက်တောက်ပါဗျာနော်2 night ပါဒါကြည့်ရတာတော့အဆင်ပြေမယ်တင်နေကြည့်ရတာအဆင်ပြေလားတိုင်းစင်ပေါ့ဗျာနော်ကျွန်တော်တို့ main တိုင်းကြီးစင်ကိုကြည့်လိုက်ပါအဲ့မှာ2 night ရေးထားတယ်ဗျာညာဘက်တောက်ပါပါနော်ညာဘက်တောက်ပါပါအဲ့တော့မင်းသားပုတ်ချင်းကမင်းသားပုတ်ချင်းကနည်းနည်းလေးအလုံးမလုပ်ဘူးဗျာနော်ဟုတ်တယ်အပေါ်ရဲ့ကြာအဲခွင်းလေးကအဲခွင်းရအစ်စ်ဆုံးရမို့ရမို့3 night ပါဗျာဂျပန်3 night မြန်မာ6 night ပါเดี๋ยวป่าวาเลยชิ้นนี้ป่าวาเลยแม่นชิ้นนี้ส่งมาโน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 ป่าวาบีบีกว่าบีบีเน่งกว่าชิ้นเน่งกว่าไฟท์9มาเปียไฟท์9มาAC ကြည့်လို့ရပါတော့ AC ပဲကြည့်လို့ရပါတော့လဲဆိုတော့အဲအမတ်ကလည်း AC မြင်ရတယ်ဗျာဟာအတန်လေးလာတော့ကွင်းလေးရတာကသားကြီးလည်းမြင်ရတယ်မဆိုးကျော်ဘတော်ကြီးကျော်ဘတော်ကြီးလာစိုးဖိလစ်ပင်လာစိုးတော့10 5ပါမိပြီကွာမိပြီဟာအဲ့ကွဲတယ်ဟိုကချိတ်ချလိုက်တာဗျာနော်မတင်လည်းလုံးချိတ်ချလိုက်တာရှင်ပြေတော့အားလိုက်ကံပဲတင်တာချိတ်ချလိုက်တာနောက်တော့မတင်လည်းမတင်ဘူးလို့ကံပဲတင်တော့ကံမကပဲနည်းပြန်ကတ်လာပြန်ဗျာနော်6မှ6မှ10မှဖြစ်သွားပြီနော်ဟိုလည်းချိတ်သွားပြီအာဂျန်စတာဘာလို့တိရအဲ့အဲ့ရဘာတခြင်းလဲကိုမကြောက်ဘူးလေတခြင်းကအစီသာအစီသာကဲစစ်တင်းမှာတုံဟောတုံနဲ့ကြည့်ထိုးကန်ပိုင်မလို့ပဲပေါ့ဝေးတာဒီနောက်တန်းဝင်ပါဆက်တော့တယ်ဒီနောက်တန်းမှမလားကျွန်တော်တပွဲတော့ဝင်ကန်ရင်လည်းလက်နဲ့လိုက်ကောက်ပြရရကျွန်တော်ပိုးဆုပ်ပေါ်လိုက်မယ်11 sit ပါနောက်တွေကမနေ့ပြန်ပါပါအာကောင်းရနော်ဂျပန်ကောင်းရလဲကရိုရီးယားတော်တော်ကောင်းပါလေဒီတယ်ရဆက်ပြန်ပြေကွာဆင်းပြေတွေဆက်တာပဲဆက်ထွက်တာပဲစားဘက်ကဂျာဂျင်တလုံးပေါက်သွားတယ်ဗျာနော်စ
ဆက်ဘက်ကဂျာဂျန်တလုံးပေါက်သွားပါတယ်မင်းတန်းနဲ့ရှေးလေးဂျာဂျန်တလုံးပေါက်သွားပြီနော်ဂျပန်ထိုးတာဆက်ဘက်ကရမ်းထိုးတာတလုံးပေါက်သွားတယ်ဟုတ်ကဲ့ရမ်းထိုးတာ11 8ပါဗျာနော်မြန်မာစက်တမဂျပန်ရှင်းမှတ်ပါပွတ်ပြီးဟာကျွန်တော်နောက်မှာလည်းဒီဂျပန်အတင်း live လွှင့်တဲ့လူတွေရှိရဗျာတိုင်းမောခေါ်တယ်ဗျာနော်ဟာလဲတာအတိုင်းမောတစ်ချက်ခေါ်ထားပါလေဗျာပုံးရခေါ်ပုံးရအာတစ်ချက်ခေါ်ထားပါလေဟဲ့လို့အမနောက်မှာလည်းဂျပန်ဟာရှိရ live လွှင့်နေတာဂျပန်ရဲ့ live လွှင့်နေတာပါရှိပါတယ်မင်္ဂလာပါတို့မလိုက်မဆိုင်ကျွန်တော်လိုက်ပြန်လှုပ်ဆက်ဘက်ကတည်တာများနေတယ်ကျွန်တော်လည်းအဲ့ဒါကျွန်တော်နောက်တန်းမင်းသားကျွန်တော်နောက်တန်းကျွန်တော်ရဲ့မင်းသားရဲ့မျိုးလေးရဲ့တွေ့တာကျွန်တော်နောက်တန်းကျွန်တော်နဲ့တွေ့တာများလို့ဆက်ဘက်ထိတည်ဦးကျွန်တော်မလိုက်ဘူးဘောဘကတော့ဖိလစ်ပင်ဘောပြဘောဘကဖိလစ်ပင်ဘောတစ်ချက်ပြပြီအာဖိလစ်ပင်ဘောအိုက်ဟာဖိလစ်ပင်နဲ့ဖိလစ်ပင်နဲ့စင်ကာပူနဲ့ဖိလစ်ပင်စင်ကာပူဖိလစ်ပင်စင်ကာပူဒီလိုမှဒီလိုမှတင်လူသားလဲပြလိုက်တော့သွားဟုတ်တော့ရပါဒီလိုမှကျမပွဲစတော့မယ်ဗျတရုတ်ကြီးလည်းပဲနေခတ်ရမှာလဲတရုတ်ကြီးကတော့ကမ္ဘာလာသားတရနေခတ်မယ်ကဲကိုတာရူနဲ့ကိုကလာကြီးနဲ့ဒါဟိုကတော့ဖိရင်ကြတော့နည်းနည်းလေးတက်ပြီဟေးပိုက်တက်ထုတ်သွားပြီကိုတဲလိုက်ပါတော့ဒီတော့ကိုတဲကိုတူချတော့ပါမှာဗျကဲမကတော့ပြန်ပြတ်သွားပြီနော် 911 ဆိုတဲ့မကကိုရောက်သွားပါပြီအကိုရဲ့မကမဟုတ်ဘူးပြကိုချမ်းမြေအောင်ရေကျွန်တော်ညာဘက်ထောင်ဒိုင်းစင်ပေါ်လေးဥကြည့်လိုက်ပါကိုမ73မှာတည်းမရပါဘူးဗျာနော်ညာဘက်ထောင်လေးကိုကြည့်လိုက်ပါညာဘက်ထောင်လေးကိုညာဘက်အပေါ်ထောင်လေးပါဗျာနော်ညာဘက်အပေါ်ထောင်လေးပါဟာအကိုမြင်လာဗျာကိုချမ်းမြေအောင်လားအဲကိုရတော့မရလားကျွန်တော်ညာဘက်ထောင်နေပါဗျာနော်10မှ13မှတော့အဲဆာဘက်ချဲလင်းခေါ်တယ်ဗျာနော်ဆာဘက်ချဲလင်းမှာဆာဘက်ချဲလင်းမြန်မာတင်းကဆာဘက်ချဲလင်းခေါ်တယ်ဗျာနော်ဘယ်ပဲလေးပြပေးပါဒီကျွန်တော်ဆာဘက်ချဲလင်းနေဘယ်ပဲလေးပြပေးတော်တော်ဘူးမနေနေရောမင်းကမတရားချစ်ပါမတရားလို့တော့ဟာဟာလို့ချစ်ပါမတရားလို့တော့ဘယ်လိုလဲဒီကြည့်လို့ပြောတာသူကပါဦးဆလင်းထုတ်ကိုပြောရတယ် Let's go Philippines Let's go အဲတို့ကညာငူပညူဒီစေခံရအောင်ဟာလို့ရောက်တော့ပြောဗပလေးမြန်မာလေးပညောမင်းတို့ကညာအင်းသားအိတ်ပြာကိုမရှိတော့ဘူးအဲ့ဒါကလူကညံ့တယ်အော်ဒီလိုတော့ပါဘာပြောလားဘာပြောလားโจราปุมิเยยอดลงเลยครับนี่ชื่อโอเคป่ะโอเคป่ะမျိုးလေးကခတ်มาပါဗျာเนาะမျိုးလေးခတ်มาပါဒီလိုပြပါလားမင်းပြကြတော့ငါပြလူလူနေသွားချင်းလုံးနေတတ်တယ်မလုံးနေပြန်ချင်းရလို့ပြန်ချင်းရတော့မလုံးနေချင်းရတယ်ကြာလို့မှရရပါသူตัดပြီးတော့ဘယ်လိုလဲLet's go Philippines, let's go. Let's go Philippines, let's go. Okay, challenge ခေါ်တာเนาะ Service challenge မြန်မာခေါ်လာတာပါ Wow. ဟာကောင်းတယ်တော့အဲ့မဟုတ်ပါဘူး Okay, တို့နိုင်ငံဆိုင်တွေ့တော့ဘူးညာစစ်တော့ໂຕລີ້ຫມະເນປ່ຽນບໍ່ເຫັນຕະເບັກກະສອດມາບໍ່ຍາເນາະຕົ້ດແລ້ວຕີປາວ່າແລ້ວຈ້ະເອຈັບມາພ້ອມຫມູ່ແລ້ວຍາເນາະມາພ້ອມຫມູ່ແລ້ວຈ້ະ10 73ມັດ10ມັດບໍ່ຍົມມາ73ມັດຈັບ10ມັດບໍ່
ကျွန်တော်တို့မနေ့ပြန်တော့နှစ်ပွဲပြန်တော့စီမီကကျွန်တော်တို့မလေးရှားနဲ့တွေ့ကိုများပါတယ်စီမီမနေ့ပြန်မလေးရှားနဲ့မလေးရှားနဲ့တွေ့ကိုများပါတယ်ဗျာနော်လေယောက်တည်းဘာလို့မပါလဲအရှင်ကမကျင်းပါလို့မပါတာဗျလေယောက်တည်းဘာလို့မပါအရှင်ကမကျင်းပါလို့မပါတာကဲဟိုဘက်ကလည်းစားပဲတည်တယ်ဗျအေးစီးပါပဲစားပဲတည်ရင်တော့အေးစီးပါကဲတလုံးနဲ့မင်းသားရေရှာလိုက်တော့ကွာတလုံးနဲ့တလုံးနဲ့မေးကြဘယ်လိုင်းလေးကိုမေးကြဘယ်လိုင်းလေးကိုတလုံးနဲ့ပဲခြေတလုံးကြီးမှလာရတော့ကိုတေမိုဆယ်တာခြေတလုံးကြီးမှလာပါကဲ74ပါဗျာနော် 1240 ပါရေလုံးထိန်းတော့လို့ပဲကိုတလုံးကိုတလုံးကျွန်တော်စာချေကိုထိလိုက်ရဒီကောင်ပဲကျွန်တော်စာချေကိုထိလိုက်တာအကောင်ပဲကိုဗေအဲဟဲ့သူကြီးနော်ကိုဗေကတော့ရှိတယ်ကမ်းချသွားတာအိုးရပြီကွာမပတ်နဲ့ဟေးရသွားရနော်ဒါရောဒူနာလို့ကဲပထမဘွဲ့တော့နိုင်တော့ပါရနော်မြန်မာပထမဘွဲ့နိုင်တော့ပါရနော်ไอ้ยอมยูทาบ่ตาบ่ได้ล่ะโหอ่ะเนี่ยคุณจิมาอ่ะนี่ภิวะดีโหลลงไปป่ะสมมุติว่าโทรกันเนาะออนไลน์ด้วยสิเอาโทรกันแล้วภิวะโทรมาเลยเนซ้อมเนี่ยล่ะ rest 2 minute 2 minute อนาไปได้บาได้2 minute อนาไปได้บาได้ဟုတ်ကွာ2မိနစ်နားပေးတော့ပါရနော်2မိနစ်နားပေးမှဆိုတော့ကျွန်တော်တို့မနေ့ပြန်ကြမနေ့ပြန်ကြကျွန်တော်တို့စော့ပူညာလေးပွဲလေးဟာဘဝပြက်လိုက်နေဆိုတော့ကျွန်တော်ဒါမှရှုံးရွက်ပွဲ2ရက်ပွဲမနေ့ပြန်ဟုတ်တယ်ရှုံးရွက်ပေါ့မလေးရှားနဲ့မဟုတ်တယ်မနေ့ပြန်ကြဒီအခုဟိုကနဲ့ဗီယက်နမ်နဲ့ဟိုကနဲ့ဟာအိန္ဒိယနဲ့ရှုံးနေတဲ့နဲ့ကျွန်တော်နဲ့ခါမှာတကယ်လို့နိုင်သွားရင်ဆိုမလေးရှားနဲ့ဘာနဲ့လဲဒီတွေ့ပါရဲ့ဟာမလေးနိုင်ရင်ရှိမိမှာကမ်းပါမလေးနဲ့ပဲဖြစ်ဖို့များပါတယ်နှစ်ယောက်တွေ့ရတော့ဟုတ်ပြီဆိုဟိုဆက်တင်းနဲ့မှာလားငါတို့တက်သွားပြီလေကွာအုပ်စုပါနဲ့အဲ့တဘောခါလုံးဝအဲ့ဒါမျိုးဟောတွေ့မှာပေါ့စီမီလို့စီမီပါလေစီမီပါမလေးနဲ့တွေ့လို့စီမီမှာမလေးနဲ့တွေ့မှာပါမလေးရှားနဲ့တွေ့မှာပါမလေးရရှိရခေါင်းဝင်တက်တယ်မလို့ဒီနေ့ဝါလာဝေးလေးဆားပြန်မှာမရှိဘူးအဲ့ဒါတန်းတာတန်းဒါတော့ကျွန်တော်တို့သခိုင်းမှာစိတ်ကြောင်းတဲ့အကောင်းဖြစ်ပါတော့သခိုင်းမှာစိတ်တွေပဲကြောင်းတာပါပဲเนาะဖီလီပင်းကလည်းအခြေအနေကောင်းထင်တာပဲဖီလီပင်းကလည်းလက်သွားပြီကဲပွဲစပါတော့ခင်ဗျာပါကောင်ဘယ်မျိုးတွေမျိုးလေးမုံတုံးနေတာကျွန်တော်ဘူဒီကိုမကြည့်တာဘူးခင်ဗျာဆော့ရင်းနဲ့ပြောနေမင်းကလေအပါကြီးပြောနေကဲအမရောငါတို့ဒီဘွားတက်ပြီအားပေးပြီဝမ်းလပ်ပါဝမ်းလပ်ပါဗျာနော်မြန်မာချင်းစပြီးတမရရှိပါပြီဟ
ဟာကိုတော့တော့နေလာလို့မင်းသားနိုင်စားခရေကတော့ဘာဘီအာမင်းသားစားပဲဝေးသွားတယ်ဗျာနော်မင်းသားစားပဲတလုံးဝေးသွားပါတယ်မင်းသားစားပဲတလုံးဝေးသွားတယ်ဗျာအာဘောဝဲဒီဝူလည်းမပွဲဒူးနာတယ်ဟေးဒူးနာတယ်ဟာဒုက္ခပဲဟာအာတတရီကွာမင်းကဘာဖြစ်နေလဲမင်းကဘယ်လိုဖြစ်နေလဲဗျတတရီရောနော်တကယ်တတရီကိုဘေးဆင်သွားတယ်ဗျလောက်ပါနဲ့သုံးဘေးမဆင်းပါနဲ့အာစီရဲ့ကဲဂျပန်သုံးမမြန်မာတက်မှတ်ပါဗျာနော်သုံးသုံးသုံးဘိုင်းမိုတိုတာရှိအိုဟိတဲ့အော်ဂိုးဂိုးဒါရပြီမင်းသားဆောင်တက်မှတ်ရပြီဟာဟောဒီတော့ပြပါကွာဟောဒီပါကွာเฮ้ยโดดได้บ่กว่าออกมาเลียบ่าออกมาเลียบ่าโดดได้บ่บ่าแน่ๆเลยมะมูขึ้นนี่แหละบ่เนาะแน่ๆเลยบ่รู้แล้วนี่ตรุยันอี้เลยอ่ะซ่อดาอยู่อ่ะยันขึ้นท่าดาบ่ဂျပန်ဖိုက်တာနည်းနည်းလေးအင်ဂျီဖြစ်ပါရဲ့နော်ဂျပန်ဖိုက်တာအင်ဂျီဖြစ်ပါရဲ့ဗျာနော်တော့ over over တယ်နော်သူလည်း let's go ဖိလစ်ပင်းရတော့တော့ချက် over တယ်ဗျာနော်နိုင်တာလည်းမတွေ့သေးဘူးခုစီပြောလိုက်အောင်ဒီမှာနိုင်အောင်ဆော်ပြီးမှာကိုးတယ်ကွာပေးရှယ်ပေးဦးမြပေးလေးတွေရှယ်ပေးကြပါဦးပေးကိုရှယ်ပေးကြအောင်ပေးအသက်ကြောင့်ကိုရှယ်ပေးကြအောင်မြပြနှစ်ယောက်တန်းပွဲတင်လဲဒီပေးရနေမြတ်ပို့များပါလေ3 2ပါဩကတ်3 over ကနော်3 over မကအတူတူပြတ်တော့ပါခင်ဗျကျွန်တော်စီစဉ်တင်ဆက်နေတဲ့အချိန်တွင်းမှာပဲမြန်မာ၃မှတ်ဂျပန်၃မှတ်ရောက်ရှိလို့တော့ပါရနော်ဒီချိန်မှာကျွန်တော်မြန်မာတရက်နောက်တန်းဖြစ်တဲ့ဝင်းတန်2စားပြီးထိုးမှပြပါရဗျာနော်အာမင်းသားနောက်ဆုံးတော့မင်းသားတမတ်ရှာနိုင်ပြီနော်ဂျပန်လစ်တာရဲ့အားလုံးချက်ကိုဂျပန်လစ်တာတော့ရှေ့ပွချင်းပဲအာယုံဆိုင်တဲ့သဘောမျိုးမှရှိရဗျာနော်ဒါကိုထိုးတော့ပါရဗျာကဲဂျပန်နောက်တန်းရဲ့စားပဲကိုချက်ပြန့်ကြည့်နေကြနော်သူတို့ဘယ်လိုရှာမလဲပေါ့ဗျာအော်နောက်ဆုံးတော့လဲနောက်ဆုံးတော့လဲပိုက်သေးပါပဲခင်ဗျဟောဒီနေ Time of Japan နေဗျာနော် Time of ခေါ်တာပါလေဂျပန် Time of ခေါ်တာဟောပါဗျာတမီးနဲ့ဟာဟာဆိုဘုံရပ်ခဲ့ပါလေအီးပါလေဟုတ်တယ်ဗျာဒါတော့မြန်မာပလီယာပါဗျာနော်အညီချွတ်ထားတာတော့ဓလုံးဖြစ်ပါလေအဲဓမုံရလို့ရှင်အဲဒီကလားဆိုတော့ပြည့်နေတယ်ရိုက်တော့ပါခတော့ဝိုင်းရမယ်သူကအဲတမီးနဲ့တမီးနဲ့ဟိုဘက်ကလည်းဟိုဘက်ကလည်းပွဲကောင်းတယ်ဗျာနော်ဖိလစ်ပင်းနဲ့ဖိလစ်ပင်းနဲ့စင်ကာပူကလည်းပွဲကောင်းတယ်ဗျာနော်ပြေးပေါ်တော့မြန်လုံးလေငါလုံးငါနဲ့တူတူပဲရငါဆိုလည်းမြန်ပြေးဖို့လုံးမှာတော့ဟုတ်ပါဘူးမင်းကကြည့်ဖို့ပဲရကြည့်လားဟုတ်ကဲ့ပါဆရာကြီးရဲ့ဟုတ်ကဲ့ပါဆရာကြီးရဲ့ဟုတ်ကဲ့ပါဆရာကြီး။ဆရာရောက်ဝင်ရအောင်။အဲ့ခုတော့လည်းတော့ကြည့်တယ်။အဲဘလောက်မှလိုက်တွေလွတ်နေတာနော်။ပရိုကြတယ်လိုက်လွတ်နေ
คไฟตรีบาเปียเนาะญาติงามาญี่ปุ่น3มาบ่เมนตัดโทรมาเหมครับเนี่ยญี่ปุ่นเล่นตาก็ตลอดมาเลยเปียเนาะเตยจีนนี่มาเนเน่เล่จ่องเลยตะบอมมาชื่อเลยเนาะอลงนายอ๋องาล้อมมา3รอบก็อเมียนม้าดิครับตะแกเตียวจี้อยู่ช่วยได้ตอนมาครับเนาะญี่ปุ่นเล่นตาเนี่ยตะแกเลเวล2ครับครับอ้าเปลี่ยนเสร็จแล้วเปียเมนต์เปลี่ยนเสร็จจ้อบ่รอดพี่แล้วเมนต์เปลี่ยนเสร็จแล้วบาดนี้บับบี้เอต่อดีเลยเปียต่อดีเลยเปียเออเดี๋ยวมาเยอะๆดูโอ้ยมันมาเลยดีเนาะมาเลยมาเลยมาเลยเดี๋ยวมา73ပါ73ပါဗျာเนาะ3မှတ်ကနေကြံနေခဲ့ပါပြီဒီပန်းတော့ဘာရတော့ပါဗျာเนาะဂျပန်တင်းတော်တော်ပျက်စီးတော့ပါပြီဗျာပျက်စီးပြီရေးတဲ့တေးရနေလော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 ပျက်စီးပါပဲဒီပွဲကတော့ဒီပွဲကတော့လက်ကြည့်လို့မရတော့ပါဗျာဒီစီးလဲဒီပွဲကတော့ဆက်ဆားရုံပဲတို့ကလည်းတို့ကိုကြောင်နေပြီตรีไอ้บาตรเนี่ยตรุโกจောက်นี่ล่ะตูเฮ้ยด้วยกันได้เลยตะกี้นี่93ว่ะ93ว่ะเนาะဟာတကယ်လိုက်တာဟေးရေးစစ်တယ်ဗျာပိုက်ရက်တယ်တို့တို့ကျိုးသားမှုတော့ရေးစစ်တယ်ဗျာเนาะဂျပန်နေရာရေးစစ်စစ်ပဲဗျာအဲမလဲအစ်စီပါပဲဗျာเนาะတို့တို့မြန်မာအတင်းကတော့ဘာလို့ညနေ၆ပြက်တယ်ဒီလာကြည့်ကောင်းမလားဒါပေမဲ့အင်းရဲ့ကြည့်ကောင်းမလားနိုးတယ်ချဲလင်းစားပဲနိုးရမယ်မပေးပါဘူးရယ်နော်ကဲမိမစားပဲချဲလင်းခေါ်တာမရဘူးဗແມ່ນຕ້ອງເຊິ່ງແບບນະກໍທູອອງຈົ່ງວົນລະໄປແມ່ນຕ້ອງເຊິ່ງແບບကိုတူအောင်ကြွားတဲ့ဆလာရတာအားကြီးနဲ့ထိုးလိုက်တာဝေးသွားပါလေဆလာရတာအားကြီးထိုးလိုက်ကဲကိုတူအောင်ရဲ့ defense ကိုပြန်ကြည့်မယ်ဗျ၄မှတ်၁၁မှတ်ပါကဲဂျပန်လည်းတို့နောက်တန်းကိုလူစားလဲသွားပါလေနော်မင်းတို့တော့မှလူစားနိုင်နိုင်ရုံသားတယ်ဟောလဲလဲနိုင်တယ်ဗျနော်တို့လည်းပြန်လှည့်ပြမယ်ဗျမင်းတို့နောက်တန်းထိုးနိုင်မလားနောက်တန်းထိုးနိုင်ပါလေဗျနော်ရှင်တော့မှာဖြစ်ပါတယ်ဟုတ်ကဲ့ speed ဘက်က speed ရှင်တော့မှာလုံးဝမရပါဘူးဗျအားကြီးရှင်တော့အားကြီးရှင်တော့ကျွန်တော်တို့နာပါကြီးတော့တော်ပါလေဗျာနော်ဝိတန်းချင်းရှင်ဦးမလားအရချင်းရှင်ဦးမလားအများကြီးတော်ပါလေဗျာနော်မရဘူးမရဘူးကြောက်ကဘေးတို့ပြန်ငါတော့ပိုက်ရက်ထိုးမယ်လေဗျာတကယ်ချတာပါနော်ကဲကိုကလာကြီးရေထိုးတော့ပါပေါ့ထိုးတော့ပါပြန်ရင်မထိုးပြလိုက်ဗျာနော်၃မှတ်လောက်အကျိုးပြုလိုက်ရေ
ကဲကိုကလာရေးထိုးတော့ပါဗျာနော်ကိုထားလိုက်ပါပေါအောင်ထိုးလိုက်ပါဗျာကဲပေါအောင်ထိုးပါဗျာပေါပါပြီထိုးပါပေါပြီလို့အာဘာလဲလို့ကိုကလာဦးကနေကောင်းနေကိုကလာကြီးနှလုံးထိုးတာကတလုံးကဝေးတယ်နှလုံးကပိုက်ထိုးတယ်ဗျာနော်နည်းနည်းလေးထိန်းထိုးနေတယ်ဗျာမကတော့အရန်ပြတ်တော့ပြတ်ပါရဲ့ဒါပေမဲ့လပေးမကြိုက်သေးဘူးကုမစောက်ဝင်တော့အဲဒီဘက်ကဂျပန်ကောင်ကတော့ဘေးထိုးမယ်ဗျာဒီလုံးကတော့ကတော့ဂျပန်ကတော့ဘေးကိုထိုးပါမယ်အဲတော့ဆုံးတော့လေဒီလိုကဒီလိုလေကျွန်တော်တို့ရဲ့ဟိုဟာလို့ပေါ့ဗျာနော်စစ်တီလို့ဆိုတော့အခုချိန်ထိ तू ကပတ်မကောင်းသေးဗျာပတ်တာပတ်တာမကောင်းပတ်တာလေဟဲလာရတလုံးဝင်သွားပြီချပြီမိပြီလို့ဟာဖောင်းဖန်းထားတယ်ဗျာဩလုတ်ပြန်ပြီလုတ်ပြန်ပြီဟာဒုက္ခပဲဝင်တဲ့တလုံးမှာဖောင်းဖန်းထားတယ်လို့အာကွာကျွန်တော်တို့အခုချိန်ကြီးပန့်ပန့်တို့ဒီဇယ်တို့ကမကောင်းသေးပြန်နော်ပန့်တော့ကျွန်တော်တို့ပန့်နေနော်ဇယ်ကတိတ်မကောင်းသေးပြအခုချိန်ကြီးနည်းနည်းလေးသွေးမပူတာပူပါပြန်နော်သွေးမပူတာကတော့ပတ်တော့လေအမိုင်းနဲ့တော့ဒီစီဒီစီကဲကျွန်တော်တို့ရဲ့ဒါတို့ကလေမစ်တင်ရာသေးပေးမယ်ကျွန်တော်တက်တော့မကကိုတက်တယ်ပြန်လာဘာလို့ဝင်ရတဲ့တလုံးမလေးဝင်ပရောဟာဖိုင်တာတွေပြင်မမဆိုးလို့လေဗျာနော်ဒီဂျပန်တင်းရတော့ကဲကိုကလာကြီးထိုးတာပါကိုကလာကြီးထိုးတာပါတလုံးနဲ့ဗျာကဲစသိမ်းမဆိုးတာပွတ်သိမ်းကိုပွတ်သိမ်းလေးပွတ်သိမ်းလေးပိုက်ပြအောင်နာထိုးပလိုက်ကွာဟေးဒါပဲဝဲလိုက်ပြီဝဲလိုက်သိမ်းတာဘာမှမလုပ်ဝဲလိုက်သိမ်းတာကဲနာမည်ကတော့ဒါပွတ်သိမ်းကလာကြီးလို့ခေါ်ရတယ်ဗျာနော်အဲအဲ့လိုနဖောင်းလို့ကြေကုန်ကဲကျွန်တော်တို့ဒါတော့ပြန်တော့ပါဘူးနှစ်ပွဲပဲပြရပါဘူးဟာကဲမနေ့ပြန်တော့နောက်တော့ပွဲစဉ်နေနဲ့တောင်းတန်းကမှကွာတာကွာတာပေါ့ကွာတာဘာနဲ့တွေ့ရမလဲမသိဘူးကြတို့ကဖွဲ့ချုပ်ပိတ်မှတင်ပြပါလိမ့်မယ်ဂျပန်ရောကြီးပိတ်တာကဲ I believe ကျွန်တော်ဆုံးတော့အနိုင်ရရှိသွားပါပြီမြန်မာအသင်းကနှစ်ပွဲပြတ်နဲ့ဂျပန်အသင်းကိုအနိုင်ရရှိသွားပါပြီခင်ဗျာနော်ကဲအနိုင်ရရှိတော့လေအေးဆေးတတရရပဲဗျတတရပဲနိုင်ရရှိတော့ပါလေဒီပွဲတော့ကဲဒီနေ့ live ကတော့တော့ပါဗျာเนาะကြည့်ရှုတော့လို့စိတ်ချမ်းသာတင်ပို့ကြပါရစေဆောင်းเนาะခင်ဗျာတော့ပါဗျာเนาะ